ဒီနေ့နေတာတက်မှာလဲဘုရားသခင်ရဲ့ကောင်းမြတ်ခြင်းလောကပတ်တော်တွေကိုဝေငါတက်တည်ခံရတဲ့အခွင့်ကိုပြင်ဆင်ပေးတဲ့ဘုရားရှင်နာမတာပြီးဘုန်းကြီးပါစေ။ကျွန်မဒီနေ့မနေ့မှာယူဆောင်လာတဲ့နှုတ်ကပတ်တော်ခေါင်းစဉ်ကလည်းဘုရားအလိုတော်အတိုင်းကျင့်ခြင်းဆိုပြီးတော့မှကျွန်မခေါင်းစဉ်ထားပြီးတော့မှနံပါတ်1အပိုင်း1နေနဲ့ကျွန်မဝေငါတက်တည်ခံခြင်းလာဖြစ်ပါတယ်။နှုတ်ကပတ်တော်ကတော့ထမြောက်ရကျမ်းခန်းကြီး20အငယ်6ဖြစ်ပါတယ်။ငါ့ကိုချစ်၍ငါပညာတော်ကိုကျင့်တော်သူတို့ဤအမျိုးအစင်အဆက်အထောင်အတောင်တိုင်အောင်ဂရုဏာကိုပြတော်ဖရာဖြစ်၏။နှုတ်ကပတ်တော်အားဖြင့်ရောက်စီတိုင်းပေါ်မှာဖရာရှင်တစ်တဖန်ကောင်းကြီးပေးပါစေ။ဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ဖရာသခင်ကနှစ်သက်တဲ့မှုအရာအလုံးစုံတို့ကိုအဓိကအားဖြင့်သူချစ်ပြီးပညာတိုင်းကျင့်တဲ့သူတွေကိုဖရာသခင်ကနေပြီးတော့မှကောင်းကြီးပေးတယ်။ဖရာခင်အလိုတော်ရှိတယ်ဆိုတာကိုဒီနေ့မနေ့မှကျွန်တော်ဝေငါတက်တည်ခံချင်တာဖြစ်တယ်။ဖရာဟာပညာတော်တို့ကိုတည်ယုံတာမဟုတ်ပဲနဲ့သူ့ကိုချစ်ပြီးတော့မှကျင့်တဲ့သူတွေကိုနှစ်သက်တယ်ဆိုပြီးတော့မှခုနကဖတ်သွားတဲ့နှုတ်ကပတ်တော်မှာပြောထားတာဖြစ်ပါတယ်။အဲ့ဒါကြောင့်ယနေ့ကျမတို့ယုံကြည်သူတွေဟာဖခင်ရဲ့အလိုတော်ကိုချစ်ချစ်ညံ့ညံ့သိကြတာဖြစ်တယ်။တရားဟောချက်တွေနားထောင်တယ်၊ဇာအုပ်တွေဖတ်တယ်၊လူတစ်မျိုးမျိုးအဖြစ်ကျမတို့မျက်မြင်အရာအဖြစ်ပေါ့နော်ကျမတို့ရဲ့ကြားနာခြင်းအဖြစ်ဖခင်သခင်ရဲ့ကောင်းမြတ်ခြင်းဖခင်သခင်ရဲ့အလိုတော်တွေအလုံးကိုသိကြပြီးသားဖြစ်တယ်။ဒါပေမဲ့ကျမတို့အတ္တမှာဒီဆောက်စီရမဖြစ်တဲ့အကျင့်တွေရှိနေတယ်ဆိုတာကိုလည်းကျမတို့တွေ့ရတာဖြစ်တယ်။အဲဒါကြောင့်ကျမတို့ခရိယန်တက်တာမှာအတီးပွင့်တွေကိုကျမတို့မမြင်ရဘူးဆိုတာကိုလည်းကျမတို့နားလည်ရတာဖြစ်ပါတယ်။အတ္တတာထိမိရဲ့ဒီဆောက်စီရမဖြစ်ဘဲနဲ့အတီးပွင့်တွေကိုမမြင်ရဘဲနဲ့ချစ်တဲ့ပြည့်ညက်ချစ်ပြီးတော့မှပြည့်ညက်တော်တွေကိုကျင့်တဲ့အမျိုးအစဉ်ဆက်ကိုဖခင်ကဂရုဏာပြမယ်ဆိုပြီးတော့မှနှုတ်ကပတ်တော်ထဲမှာအတိအကျဖော်ပြထားတာဖြစ်ပါတယ်။ဒီနေ့ကျွန်မပထမဦးဆုံးအချက်အနေနဲ့ကျွန်မဘုရားအကြောင်းဝင်ငှချင်တယ်လဲဆိုတော့နိုအေးရဲ့အကြောင်းကိုကျွန်မဝင်ငှတက်တည်ခင်ချင်တယ်။နိုအေးကဖခင်ရဲ့အလိုတော်ကိုကျင့်ခြင်းအဖြစ်အသက်ချမ်းသာရသွားတယ်ဆိုတာကိုကျွန်မတို့တွေ့ရတာဖြစ်ပါတယ်။နိုအေးကိုဖခင်ကနေပြီးတော့မှတိမောတိဆောက်ခိုင်းတယ်တိမောဆောက်ခိုင်းတဲ့ခါမှာလူသားအနေနဲ့ကြည့်မယ်ဆိုလို့ရှိရင်ဒီလိုမျိုးဒီတောင်ပေါ်ကြီးမှာတိမောဆောက်ဖို့ဆိုတာကလူအနေနဲ့ကတော့မဖြစ်နိုင်ပါဘူးဒါပေမဲ့ဖခင်ရဲ့စကားထဲမှာအလိုတော်အတိုင်းကိုနော်အေးကကြည့်တဲ့ခါမှာနော်နောက်ဆုံးမှာတော့ဖခင်ကပြောတဲ့အတိုင်းသူကအလိုတော်ကိုကြည့်တဲ့ခါမှာနော်အေးအသက်600ကြည့်တဲ့အချိန်ကြမှာပဲသူကနေပြီးတော့မတင်မောကိုတိဆောက်တယ်ဆိုတာကိုတွေ့ရတာဖြစ်တယ်။ကဘာဦးကျန်းခန်းကြီး6အငယ်7322မှာဖခင်ကနော်အေးကိုအချိန်ချင်းမခေါ်ပါဘူး။ဖခင်ကနော်အေးကိုတစ်ချိန်ထဲပဲတင်မောဆောက်ဖို့ပြောတဲ့အခါမှာနော်အေးကတစ်ချိန်ထဲနဲ့ပဲနာခံယုံအားဖြင့်သူအလုံးလုံးတယ်ဆိုတာကိုကျမတို့တွေ့ရတယ်။ဒီနေ့ချစ်တော်ဓမ္မမိတ်ဆွေများကျမတို့ယုံကြည်သူတွေကျမတို့ကိုဖခင်ကအချိန်ချင်းခေါ်နေပါတယ်။ကျမတို့ကိုအတန်တော်အားဖြင့်နှုတ်ကပတ်တော်အားဖြင့်ယူပါယုံနေအားဖြင့်ကျမတို့ကိုအချိန်ချင်းခေါ်တဲ့အခါမှာဖခင်ရဲ့ခေါ်တဲ့ကိုကျမတို့ကြားတက်ဖို့အရေးကြီးတယ်ဆိုတာကိုဒီနေ့ကျမဝေငှချင်တာဖြစ်တယ်။ဒီနေ့များစွာတဲ့ယုံကြည်သူတွေကဖခင်ရဲ့အလိုတော်ကိုအချိန်ချင်းကြားပြီးတော့မှနာခံလိုက်လျှောက်ခြင်းမရှိကြတဲ့အခါမှာဖခင်ရဲ့အတန်တော်ကိုဝေးတဲ့ဝေးသွားတယ်ဆိုတာကိုကျမဒီနေ့ပြောပြချင်တယ်။နောအေးကဖခင်ရဲ့အမိန့်တော်ကိုတိကျစွာလိုက်နာတယ်ဆိုတာကိုလည်းကျမတို့ကျမ်းစာထဲမှာတွေ့ရတာဖြစ်တယ်။ "तू အဲ့လိုမျိုးလိုက်နာလို့လဲသူ့ရဲ့အိမ်သူအိမ်သားနဲ့တရိစ္ဆာန်နေအားလုံးကဲတင်ချင်းကိုရရှိသွားတယ်သူ့ကိုပြည့်ရည်ပြုတ်ပြီးတော့မှသူ့ကိုမဖြစ်နိုင်ဘူးလို့သူ့ကိုတန်တရားရှိနေတဲ့သူတွေသူ့ကိုကဲရည်တဲ့သူတွေကိုအားဖြစ်တော့ဖခင်ကကဲတင်မှာမဟုတ်ဘူးဖခင်ကိုတစ္ဆာရှိစွာနဲ့ဖခင်ရဲ့အလိုတော်ကိုကျင့်တဲ့လူမှသာဖခင်ကကဲတင်တယ်ဆိုတာကိုကျမတို့ကျမ်းစာထဲမှာတွေ့ရတာဖြစ်ပါတယ်ပြီးတော့မှအဲ့ဒီနိုအေးရဲ့တခြားတော့ရှောက်ကြည့်မယ်ဆိုလို့ရှိရင်ဖခင်ကသူ့ကိုပြောရင်ပြောတဲ့အတိုင်းကိုလုပ်တယ်ဒီနေ့ကျမတို့ယုံကြည်သူတွေဖခင်ကပြောရင်ပြောတဲ့အတိုင်းလုပ်မယ်ဆိုရင်ကျမတို့ကဘာကြီးမှာကျမတို့နိုင်ငံမှာကျမတို့သာသနာမှာကျမတို့အသင်းတော်မှာကျမတို့မိသားစုမှာကျမတို့ရက်ရွာမှာကျမတို့ကောင်းကြီးခံစားမှာဖြစ်တယ်ကျမတို့ကအလိုတော်ကိုကြည့်ပြီးတော့မှအလိုတော်အတိုင်းမလိုက်လျှောက်ဘူးဆိုလို့ရှိရင်ကျမတို့ကောင်းကြီးခံစားရတာထက်ကျမတို့ပတ်ဝန်းကျင်မှာမြင်နေရတဲ့အခြေအနေတွေကတော့အရန်ကိုဆိုးသွမ်းတာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေ့ကြည့်ရှုကြတဲ့ဓမ္မမိတ်ဆွေများကျမခွန်အားပေးချင်တယ်ကျမတို့တယောက်စီတိုင်းရဲ့အတ္တမှာကဘာဦးကျန်းခန်းကြီး9အငယ်1ကနေ6ထိ16ထဲမှာကျမတို့ဖတ်ကြည့်မယ်ဆိုရင်ဖခင်ရဲ့ပြည့်ညက်အတိုင်းကိုအသက်ရှင်ခြင်းကအသက်ချမ်းသာတွေရတယ်ဆိုတာကိုတွေ့ရတယ်ဒီဓမ္မကျမ်းစာအုပ်တစ်အုပ်လုံးမှာဖခင်ရဲ့အလိုတော်ကိုကြင့်ပြီးတော့မှလိုက်လျှောက်တဲ့သူတိုင်းဖခင်ရဲ့ကောင်းကြီးမင်္ဂလာကိုခံစားရတယ်ဆိုတာကိုကျမအသွင်ဧကန်အမှန်ကျမပြောရဲတာဖြစ်ပါတယ်ကျွန်တ
ချစ်တော်ဓမ္မမိတ်ဆွေများကျမတို့အားလုံးဖခင်ရဲ့အလိုတော်တိုင်းလိုက်နာပြီးတော့မှဖခင်ရဲ့တမန်တရားထဲမှာကျမတို့ရှောက်လန်းမယ်ဆိုရင်ဖခင်ရဲ့ကောင်းကြီးမင်္ဂလာကတော့ကျမတို့မိသားစုတာမကကျမတို့တိုင်းနိုင်ငံတွေမှာကျမတို့ရဲ့မိတ်ဆွေကျမတို့ရဲ့ဘေးအနီးအနားမှာရှိတဲ့ကျမတို့ရဲ့ရွှေမျိုးတင်ဟတွေတာမကမိသားစုအရောက်စီတိုင်းကောင်းကြီးခံစားမယ်ဖခင်ရဲ့အလိုတော်ကြိုင်းကိုကျင့်ကြရအောင်ဆိုပြီးတော့မှမယ်ကျမခေါ်အားပေးချင်တာဖြစ်ပါတယ်ကျမတို့တမန်ကျမ်းစာထဲမှာဖခင်ရဲ့အလိုတော်ကိုမဆောင်တဲ့သူတွေဖခင်ကကြက်ပြည့်ညက်ထားပြီးတော့မှဖခင်ရဲ့အလိုတော်ကိုမဆောင်ဘဲနဲ့တွားကြတဲ့သူတွေအများကြီးရှိသလိုဖခင်ရဲ့အလိုတော်ကိုဆောင်ပြီးတော့မှကိုယ့်ရဲ့ဆန္ဒကိုဦးစားမပေးဘဲနဲ့ဖခင်ရဲ့အလိုတော်အတိုင်းကျင့်တဲ့သူတွေကောင်းကြီးခံစားတယ်ဆိုတာကိုတမန်ကျမ်းစာထဲမှာအများကြီးတွေ့ရတာဖြစ်ပါတယ်ဒီနေ့မနေ့မှာချစ်တော်ဓမ္မမိတ်ဆွေများကျမခွန်အားပေးခြင်းနဲ့ကျမတို့တယောက်စီတိုင်းရဲ့အတ္တတာမှာဖခင်ကကျမတို့ကိုဘယ်လိုပုံနဲ့ခေါ်တယ်လဲဖခင်ကကျမတို့ကိုဒီအသက်အရွယ်ထိကျမတို့ကိုဘယ်လိုကောင်းကြီးပေးထားလဲဆင်းရဲတာရှိမယ်ဒုက္ခရောက်တာရှိမယ်ကျမတို့ခက်ခဲတာရှိမယ်ငိုကြွေးရတဲ့အချိန်တွေရှိမယ်ဝမ်းမြောက်ရတဲ့အချိန်တွေအများကြီးရှိမယ်ဒီထဲမှာမှဖခင်သခင်ကကျမတို့ကိုဘယ်လိုအကျဉ်းစုပြုထားတယ်လဲဖခင်ကကျမတို့ကိုဘယ်လိုပုံနဲ့ဆွဲခေါ်ထားတယ်လဲအချိန်အနည်းငယ်အတွင်းမှာပဲကျမတို့ကိုဖခင်ကဘယ်လိုသူ့ရဲ့ကြီးသောအမှုကိုကျမတို့ကိုပြုထားတယ်လဲဆိုတာကိုကျမတို့အယောက်စီတိုင်းအတ္တတာမှာဆင်ခြင်ပြီးတော့မှကျမတို့ရှေ့ဆက်အနာဂတ်အတ္တတာမှာဖခင်သခင်ရဲ့အလိုတော်အကြိုက်ကြင့်ပြီးတော့မှရှောက်လန်းနေဆိုရင်ဖခင်ရဲ့ကောင်းကြီးမင်္ဂလာကကျမတို့တယောက်စီတိုင်းအတွက်ပြင်ဆင်ပေးမယ်ဆိုတာကိုဒီနေ့နှုတ်ကပတ်တော်အနည်းငယ်အဖြစ်ဝေငှခွန်အားပေးတည်တည်ခံချင်တာအင်းများလောက်ဖြစ်ပါတယ်အယောက်စီတိုင်းပေါ်မှာဖခင်ရှင်တည်တည်ဖန်ကောင်းကြီးပေးပါစေ။